ဖြစ်ဖို့ကြတော့အများကြီးလုပ်ရတယ်ပေါ့နော်။ဒီအရည်ပြောပြပြောပြတော့ဒီလိုမဟုတ်ပါဘူး။ဒီနောက်ကျွန်တော်ပြောခဲ့ဦးတယ်။ကျွန်တော်ဖြတ်တန်းခဲ့တာရုပ်တေလဲကောင်းကောင်းသိသိနိုင်ခဲ့တယ်။ဒီပရဝိတေသောအဘဝါရီက
ိုမြင်လိုက်ထိလိုက်လို့ချင်းစိတ်ထဲမှာဒီဟာတွေပဲပေါ်နေရတယ်။မြင်တာကတော့အမြင်နဲ့မပြောင်းပါဘူး။သူလိုငါလိုပဲဒီလိုမြင်ခဲ့ပြီနဲ့အသိတွေပြောင်းသွားတယ်ပေါ့နော်။အမြင်မပြောင်းဘူးအသိပြောင်းသွားတယ်။အမြင်ကတော့ဘယ်တော့မှပြောင်းမအောင်ပေါ့။မြေထာသန်လည်းကြီးဝေးတော့ရင်ကျင်းတယ်ပဲချိန်သွားကြည့်အဲ့ဒီအမြင်ဘယ်တော့မှမပြောင်းဘူး။ဒါတွေပဲပြောင်းတာအသိတွေပဲပြောင်းသွားတယ်။မျက်စိကတော့ဒီတိုင်းမှာမပြောင်းဘူး။ဘာပြောင်းတာမနှောမှာပြောင်းတယ်။မျက်စိမှာလောဘလည်းမရှိဒေါသလည်းမရှိမောဟလည်းမရှိဘူး။အာလောဘလည်းမရှိအာဒေါသလည်းမရှိအာမောဟလည်းမရှိဘူး။ဟိတ်ကင်းဘယ်မှာဖြစ်နေတော့မနှောမှာဖြစ်တယ်။မျက်စိကမြင်တယ်မနှောကသိတယ်။အဲလိုအမြင်ကတော့ဒီတိုင်းမှာမြင်တာဘယ်တော့မှပြောင်းမှာမဟုတ်ဘူး။အဲဒီပြောင်းတာမနှောမှာအသိတွေပြောင်းတယ်။ဒီတော့မောဟနဲ့အာမောဟတွေဖြစ်ဖြစ်လာ။အဲ့လိုတွေ꿰လာဉာဏ်ထဲမှာစာရီတင်ထားပြီနဲ့တကယ်တမ်းအလုပ်လုပ်တဲ့အခါကျတော့ခုဉာဏ်နေမောဟိုင်းနေပဲနေနေတာများတယ်စာတင်ထားပြီနဲ့လည်းကိုယ်ထဲမှာကိုယ်ခန္ဓာထဲမှာမမြင်နိုင်ဘူးဘာလို့မမြင်နိုင်လဲခုမှတပါးနေမဲ့ခင်နေအာနေနေလို့ကိုယ်ခန္ဓာမဖောက်နိုင်ကိုယ်ခန္ဓာတော့မဖောက်နိုင်အဲ့တော့ဒါဒေသနာလည်းရှိပါတယ်။သမာဓိဘိက္ခုရထဘုရားပဇာနာဒေသ။သမာဓိရှိတဲ့ပုဂ္ဂိုလ်ကရထဘုရားဆိုအမှန်ကမှန်တိုင်းဟုတ်တမ်းမှန်ဆိုသိမြင်သွားတယ်ဆို။အဲ့တော့အဲ့လိုမြင်ဖို့ရသမာဓိရှိရမယ်။သမာဓိရှိဖို့ဘာလုပ်ရမှာလဲ။သမာဓိရှိဖို့ဝိရိယမရှိမှလည်းဘယ်သမာဓိမှမရှိဘူး။အဲ့တော့တကယ်လက်တွေ့မှာလဲဓမ္မရိရှိဘူးကဝရိယအဓိကကြားတယ်ဆိုတော့တွေ့တယ်လက်တွေ့မှာပြောတာဒါဟိုတည်းကဝိသုဒ္ဓိမှာဖတ်လိုက်တဲ့အခါကျတော့ဒီဓမ္မရိလက်တွေ့တာဓမ္မရိအပိုင်းဓမ္မရိကပါမင်းမလို့ဘူးလေဝရိယပဲလိုရင်းပဲဆိုဟာကိုဒီမှာသင်နေရတဲ့တကယ်လက်တွေ့နေဒီတုတ်တိမဲ့မှာဖွင့်လာရေးတယ်နဲ့တစ်ထက်တော့ကြာတခါရရစားရရအဲ့တော့မှအော်ဒီတမာရီကဒုရယထင်းနေတမာရီတည်ထောင်နေတမာရီတည်ထောင်တမာရီလို့ရတယ်အောင်းမေးမဟုတ်ဘူးဝရိယတကယ်မရှိတာဝရိယမရှိဘူးဆိုတော့တွေ့ရတယ်အဲ့တော့ဝရိယဆိုတာဘာလို့ရတာလဲဒီအာယုံလေးနောက်ကိုကတ်လိုက်နေရအာယုံလေးနောက်ကိုကတ်လိုက်နေရတာဒီအာယုံကိုမျက်ခြေပြတ်သွားကတ်လိုက်နေတဲ့ဝရိယတည်းရတာအမြန်သွားနေရဲ့သာတဲ့တခုနောက်ကနေမျက်ခြေမပြတ်ကတ်လိုက်ကြည့်တဲ့သူကအမြန်သွားနေရဒီနေနေသွားတာမဟုတ်ဘူးစိတ်တွေကတိတ်မြန်တာဝင်နေထွက်လေမှာအာယုံနဲ့ဝင်နေထွက်လေအများကြီးပြောင်းတာသူကမရဘူးဝင်နေထွက်လေမှာဒီဝင်နေထွက်လေမှာတိုးတဲ့တွန်းနဲ့ထိတဲ့အာယုံကတပည့်ဆက်ပြောင်းနေတာသူ့ကိုမျက်ချင်မပြတ်ဒီလောက်မြန်နေတာမယမနာသွားနေရရောကမျက်ချင်မပြတ်လိုက်ကြည့်ဖို့ဆိုတာဘယ်ဝရိယမရှိပဲနဲ့ဘယ်လွယ်မလဲလူတယောက်မြန်မြန်သွားနေအဲ့နောက်ကကတ်လိုက်တယ်ဆိုတော့မလေးဟိုကကိုငေးတည်နေတုတ်လိုက်တာနဲ့မျက်ချင်ပြတ်တော့ကတ်လိုက်တယ်မျက်ချင်ပြတ်လို့မရအဲ့ဝရိယအဲ့လိုကတ်လိုက်နေမှာအဲ့လူတယောက်ရဲ့နောက်ကကတ်လိုက်နေမှာအဲ့ဒီကမျက်ခြေမပြတ်မျက်ခြေမပြတ်ဘူးဆိုမှဓမ္မရီရဖြစ်လာတာအဲ့မျက်ခြေမပြတ်ကွာဘာလို့လဲနောက်ကကတ်လိုက်နေတာလေသူအရှင်ပြင်းပြင်းလို့နောက်ကနေဝရိယဆိုင်နေရတာအဲ့ဝရိယမရှိပါလားမျက်ခြေကပြတ်တယ်ဓမ္မရီမရှိတော့လွတ်သွားပြီအာရုံတူအဲ့တော့ဒီအာယုံလေးကိုအောင်းမိနေတာဟာအဲ့လူတယောက်ကိုကြည့်ပြီးတော့လေနောက်ကအားမထုတ်မလိုက်လို့ရှင်ပဲရမယ်ကြည့်ုံမကြည့်နေလို့ရတော့သတိလေးနဲ့ဟာလာကြည့်တာပါနဲ့တော့သတိနဲ့တူတယ်နောက်ကကတ်လိုက်နေတော့ဝရိယကတ်လိုက်လို့သူ့ရဲ့ချေပြတ်မသွားဘူးဆိုဓမ္မရီဟာလာဒါကလူတယောက်ကိုနောက်ကနေကတ်လိုက်ရတယ်ဆိုတဲ့သဘောသူကကတ်လိုက်တယ်ဆိုတာ
ตะตมุรีหลุเปียวในนั้นเนี่ยดิวินิถั่วลิจะกัดไล่เลยแต่ว่าบลูกัดไล่มาไม่ได้อยู่เพียงแต่มาตรงที่วินิถั่วลิชุไล่ลงสิชุเราจะแท้ๆหลุไม่เอาเหมือนกันชุเราซ่าเลยส่งไปอ่ะชุเราอสอเลยส่งชุเราตัวบ่ซ่าเลยส่งสุดก็ต้องไปไปต้องไปตัวหลุไปนั่นแหละไม่พอ สาบานชื่อเลยแลบานชื่อเลยสมมันชื่อเลยสรุปกุญญ์เนี่ยตัวเทียนช่างเอาจริงอ่ะถั่วเลยมาแล้วซ่าแล้วสมมันถ้าวันนี้รู้ถั่วเลยรู้สรุปทีตมุรีเนี่ยมันก็เปลี่ยวเนี่ยทีนี้นะพี่นักข่าวเนี่ยเราเรียนเนี่ยก็ไม่สมัยตอนนักข่าวเนี่ยมีอะไรมาบอกเรียนแล้วไม่รู้มันเป็นยัง โยโย่เสียมรู้กันโยนี่นะไอ้บ่ว่าชูจีไรชูอะไรกูชูอะไรมั่วชูตัวตัวชูเนี่ยไอ้เดี๋ยวมาดิ้งกูสิเดี๋ยวมาบาลิตีกว่าตัวเนี่ยตัวต้นเนี่ยตัวลิตีกว่าดีแท้มาที่แกปวดหัวจีอะไรเว้นเนี่ยรู้แล้วตัวเปลี่ยวแล้วลีรู้แล้วเปลี่ยวแล้วกูแท้มาบาปปวดเลยจี ที่เราปล่อยปล่อยไม่ดูเราตัวเราปล่อยปล่อยไม่ไอ้ปล่อยปล่อยได้ที่อยู่ไม่ดีก็เอานั่นมาเทสเซอร์มาลงเอ้าเรียกว่าจี้มาซาเลยส่งจี้เอ้าซาเลยส่งเราหูก็กำมือจี้ได้จี้แต่กระดาวน้ำเลยความจี้เอาความจี้เอา ตัวไอ้ที่เรียนเนี่ยตู้เรียนเนี่ยหรือว่าป่วยไม่ใช่ไอ้ป่วยก็แก่มาแต่แกเล็บเล็บเด็กๆจะเราตะคุดคู่ซาเลยส่งหัวหน้าเลยโอเคเด้แล้วตัวไอ้แก่จีส่วนหน้าเลยโอเคเด้กูเรียนไม่ยากแต่แกเล็บเด็กๆแค่เด้เอ้ย ไอ้สั่นเลยส่งประมาณอย่างจีนั่งไอ้ขามาดีตู้เรื่องตัวเรียนตัวสั่นเลยส่งสิเลยที่เรื่องตัวเรียนสั่นเลยส่งสิเลยไอ้สั่นเลยส่งมาตัวไอ้แต่งดีเว้ยแก่จีอ่ะนั่งแก่จีสุดแล้วตัวเราจะต้องพบปะกันเลยนะตัวนั้นนี่แก่จีสุดแล้วเป็นอะไร ว่าออตู้ราวันละดอนราวันละวันนี้วันละสักไหนมันก็ตู้ละตัวนะไอ้นั่นไม่รู้ชาชาทุกันชาทุกตัวนะไอ้นั่นไม่ปีเลยได้จริงมาละหัวละตัวตู้เลยตู้นั่นตัวมันตีหรอที่เด็ดตัวมันตีหรอละตัวเปล่าไอ้เราเปล่ากันจริงกันเนี่ยไหมความไรแต่ละดิไอ้เราคิดดีแต่ชาทุกเด็ดไอ้เราเปล่าละที่นั่นไม่ได้แต่ไรแต่เนี่ย ตลอดเลยมาเที่ยงเช้าตัวเปลี่ยนเปลี่ยนชิวนับเส้นลายเปลี่ยนเปลี่ยนชิวเปลี่ยนเปลี่ยนชิวจีชิวรู้สิเนี่ยพระมาตรงอ่ะดีสั้นเลยส่งกัจจิระบวกเงินเนี่ยไม่เปลี่ยนเงินเนี่ยไอ้เจ้าเปลี่ยนเปลี่ยนชิวอ่ะชิวอะไรเนี่ยใครจะรู้ยินว่ากูเที่ยงมาดีอาจารย์นั่นดีหัวอาจารย์นี่ดีอาจารย์นี่อากงลุงโชคจังอะไรตัวโชคจังตัวดีอายุมันไม่ลดลง เป็นเรื่องชัวร์ป้ามารู้มาอ่านนะเนี่ยเดี๋ยวอาจจะเดือดร้อนปกติตัวอายุเรียนลูกพ่อลูกตาปกติตัวเต็มชัวร์ชัวร์เป็นเรื่องชัวร์ตุ้มยาวน่าเสียบเชื่อมาละป้าเนี่ยวันนั้นรู้เสียวเสียวตุ้ยปกติตัวอายุเป็นไง ไอ้อะไรกูเดียร์ยังมั่งกูเดียร์อาทุกเดือนดีมาหน้าเดือนปกติตัวอายุเลยปกติตัวไม่ใช่เลยสิปกติตัวอายุหล่อลงไอ้ปกติตัวตัวนี้ของในเทพนี่เนี่ยตุ้มยาดีงาดีเทพนี่เนี่ยดีเดียร์ดีโว้ดอายุยาวนั่งลงด้วยมือยืดจี ไอ้เด้อที่สร้างเลยส่งเลยกูกันเลยดาวจูดาวะไม่ย้ายเปลี่ยนเปลี่ยนชัวร์
င်းပြင်းရှူဝီင်းနဲ့ကျန်တာတွေကိုပို့တွေးတဲ့ဟောမဝင်အောင်တတ်နိုင်လားဝရိယတင်တာပြင်းပြင်းရှူတယ်ဆိုသမုဒိလို့ပြောတယ်ပရမတ်မှာပြင်းပြင်းရှူတာတော့မရှိဘူးအာထုတ်တာပဲရှိတယ်နောက်ကျအဲ့လိုပိုင်းခြားနားလဲဟာနောက်ကျသဘောပေါက်စိတ်ကလည်းလေစိတ်ကကိုင်းလို့တွေ့လို့အောင်များတာဘယ်တော့မှထားလို့လည်းမရအောင်စိတ်ကိုဘယ်မှာထားဆိုတာမရှိဘူးဒီကောင်ထားရမနေဘူးဆိုတာမရှိဘူးအာယုံရှိတဲ့နေရာစိတ်ရှိတာဒီအာယုံကိုပဲဒီအာယုံမောကနေနှလုံးသွင်းတဲ့အခါမှာဒီအာယုံမောကိုအားဆိုင်ထားတာဝရိယဒီအာယုံကနေဒီပြေအာယုံရောက်မသွားအောင်အားဆိုင်တယ်အဲ့ဝရိယတင်ထားတာပဲစိတ်ကိုဟိုထားဒီထားဘာမှထားလို့မရစေရပါအကောင့်ထဲမှာလည်းမရှိဘူး။အာယုံနဲ့တွားရတိုက်တဲ့ကံမှာအာယုံရှိစိတ်ရှိရတယ်။စိတ်ကိုဟိုထားတဲ့ဒီထားတဲ့အဲ့လိုမယူဆနဲ့။အဲ့လိုယူဆဆိုတာအခြေခံကမှားနေရတော့စိတ်ကိုစိတ်ကိုအတ္တလို့သွားစဉ်းစားတယ်။စိတ်ကအတ္တမဟုတ်အာယုံရှိစိတ်ရှိတယ်။အဲ့အာယုံကနေအောက်ကျမသွားအောင်။အဲ့အာယုံကပဲနေအောင်ဝရိယနဲ့တင်ထားတာ။ပြင်းပြင်းရှူဆိုတာအဲ့အာယုံကိုထင်ရှားအောင်လုပ်ပြလိုက်တာစိတ်ဓာတ်နေရာမှာရနှမျိုးဝဲရှိအခုဝင်နေထွက်လေဒီအခုမနှောအပ်သေးတယ်ဝင်နေထွက်လေရှူတာကိုသိတာဓမ္မအယုံမှာပေါ်လို့အဲ့ဓမ္မအယုံကိုနှစ်ခုပဲသွားတယ်ဟိုကနှလုံးတွင်းရင်ရောက်တယ်အာယုံထင်ရှားရင်ရောက်တယ်ဟိုကနှလုံးကအဲ့မှာကောင်းမတင်နိုင်ဘူးလို့အာယုံထင်ရှားအောင်တင်ပေးလိုက်တာလေစိတ်တဏှာမှာလည်းထည့်ပေးလိုက်တာအာဟုထိုင်ချောင်းတော့ဝရိယနဲ့တင်ပေးတယ်ဝရိယတင်လိုက်ပြင်းပြင်းရှူတယ်ဆိုဝရိယတင်တာအာယုံရထင်ရှားတာထင်ရှားတာဒီပြင်အာယုံနဲ့ကိုရော့ကြသွားတာနော်အဲဒါဒီအခြေခံပိုင်းလေးကိုပိုင်းနိုင်အောင်ကြိုးစားပါဒီအခြေခံပိုင်းလေးကိုပိုင်းနိုင်လို့ရှိရင်ဒီတမာရီဖြစ်ပေါ်လာတာနဲ့ကိုယ်ခန္ဓာမှာရုပ်တည်နေနေဆိုတာဉာဏ်ထဲမှာအရင်တော့ဘာအရင်တော့မဖြစ်ပေါ်ဘူးခဲ့တဲ့ဟာတွေဉာဏ်ထဲမှာထင်ရှားတော့ဖြစ်ပေါ်လာလိမ့်မယ်ဓမ္မစက်ကပုပ်ပြီးအနာတုတေတုဆိုတယ်ဘာလဲအရင်တော့တခါမှမဖြစ်ကျွန်တော်ဉာဏ်ထဲမှာထင်ရှားတော့ဖြစ်ပေါ်လာတာတခါမှမတွေ့ဘူးအဲ့လိုလေတရားဆိုအဲ့လိုဖြစ်ရအဲ့လိုလေဖြစ်ပေါ်လာပါလားဟုတ်ပါပြီအဲ့တော့နမောတတသုံးနေရုပ်ပြီးတော့ရည်စားတဲ့နော်ထွေးရတော့နောက်မှသွားထိုင်ပြီးတော့ကျတော့ပြောရတဲ့ရှင်နဲ့ပြည့်ရှေ့ရအောင်နော်ပြောသားမအောင်လာတဲ့ခဏလေးဗားလေးဖြစ်လဲစားပြင်းပြင်းမရှူလိုက်ဘူးလားပြင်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 းလို့ရှူတယ်ပြင်းပြင်းရှူတာကဝါရအာဟာရဒုက္ခအာဟာရဒါအဲ့အတာဝဲရတယ်ဆိုင်ဟမ်ဒီခုဒီကျုပ်ကလည်းလား
မကူတော့ဂျုဂုတန်တော့မကြားမိသူရဂျုဂုတန်ကြားမိတာလေနော်ညတမရီကောင်းလို့တမရီကောင်းဉာဏ်ထဲမှာထင်ရှားတာလားတမန်အချင်းမထင်ရှားတာလေဒီတမရီကောင်းတိုင်းလေထင်ကြီးကြီးအကြီးကြီးဖြစ်တယ်ကိုယ်ထဲမှာကိုယ်ထဲမှာထင်ရှားတာဆရာတဲ့ဂျုဂုတန်ကြားလားဆရာတဲ့ကိုလာဆရာဂျုံကတန်ကြားတယ်ဆရာဆရာတယ်ရောကြားလာနေတော့ကုလားထွေးအချင်းကဘလို့ကုံသမားမသိဘူးလေအနည်းတော့အချင်းနေကြားသေးလားအနည်းတော့ကြားသွားလားကြားနေတယ်အဲ့တော့တဖြည်းဖြည်းဒီလိုပါပဲဒီစတဲ့အထုတဲ့အချင်းကတော့အားလုံးရုန်းကန်ရတာပဲအဓိကဝိရိယကိုတင်ရတာပါပဲနော်ကြိုးစားပြီးအထုတ်ကြဝရိယတင်ညာဖို့အဲ့တော့ဘုသူတ္တပေါ်နေနေဘုသူတ္တရေပြောပြတယ်ဒီဝေဒနာပေါ့နော်တရားထုတ်ရင်အခုချိန်ဒီမှာဝေဒနာတော့တိတ်မေးတယ်အကြရတယ်ပေါ့နော်ဝေဒနာနာရကျင်တာလေအများဖြင့်မေးကြတယ်တရားထုတ်တဲ့ကံမှာတတော်များများလေးဒီဝေဒနာနဲ့ပတ်သက်ပြီးပေါ့နော်ပြောကြဟောကြကျင့်ကြလာများပါတယ်အဲမဲ့ကျွန်တော်တော့ဝေဒနာပြောနေတယ်ဘာလို့လဲကိုယ်ကိုယ်တိုင်းကဒီဝေဒနာနဲ့ပတ်သက်ပြီးပေါ့နော်ပြင်ဉာဏ်နဲ့မှမထင်ရှားခဲ့အဲဘယ်နာရကျင်တာဟိုရောတော့နာရကျင်တယ်ရတာချိန်မခံရတာတွေအများကြီးပဲ။ဒါကဝေနာလို့ကိုစိတ်ထဲမှာမယူဆ။ဒါဝေဒနာဥပဒနာပါနေတဲ့ဝေနာတော့ဘယ်ဝိပဒနာမှရှုလို့မရဘူး။ဝေနာကိုမပိုင်းခြားနိုင်ဝေနာကိုမမေ့ဘူး။လူတွေကအများကြီးအဲ့လိုသိမသိကြဘူး။ဒီနာရကျင်တယ်ရဆိုတော့ဝေနာထင်းတယ်ဝေနာရောဝေနာဝဒမဝိသဒနာဥပဒနာပါနေတဲ့ဥပဒနာရှုလို့မရဝိပဒနာရဲ့အရှုကအာယုံနေနဲ့မရအဲ့တော့ဒီအခုရပ်ပိုင်းပါနော်နောက်လည်းဒီမှာကို့အတွက်ဒါဒီမှာလာပြီးတော့တရားအထုတ်ကြတဲ့လူတွေအတွက်တော့ဘယ်လိုမှတ်ကြည့်ရကျွန်တော်ကဒီဝิญဉဏ်လေးတွေမိတာဝิญဉဏ်လေးတွေတော့ဒူးရတွန်းတာနဲ့ဝิญဉဏ်လေးတွေတပြိုင်နဲ့မဟာသီဆေတော်ဖျားကြီးလည်းပြောပြောပါလေအာယုန်နဲ့စိတ်ကတော့တပြိုင်နဲ့ဖြစ်ဖြစ်တယ်အာယုန်ရောစိတ်ရောတွဲမိတာပေါ့ဒီတဲ့ဝิญဉဏ်လေးပေါ့နော်အဲ့လိုပဲကျွန်တော်ကမှတ်တာအာယုန်ဒီဒူးရတွန်းတာအာယုန်ပေါ့ဝင်လေထွက်လေတဲ့လေဝิญဉာဉ်လေးကတိအဲဇုံနွဲပဲကျွန်တော်မကြည့်အဲအာယုံနောက်ဝิญဉာဉ်လေးကတိနေတိရတွတ်သူတိအကူနဲ့မဆိုင်တလီတို့လိုက်တယ်နဲ့တွတ်သူတိလေးအတိလေးကတိပြီးသားပဲညံထဲမှာတော့အဲ့လိုပိုင်းချမြင်လာတာပေါ့ကြားလေအဲကြားတဲ့အတန်နဲ့တိတယ်လေတပြိုင်နဲ့ဖြစ်တယ်အကူနဲ့မဆိုင်ဒီတိတယ်လေဝิญဉာဉ်ကအကူနဲ့မဆိုင်ဘူးလားအဲ့လိုနဲ့မနေ့ကဝင်နေထွက်လေမှာဒီထိတာလေးတိတာလေးပေါ့နော်အဲ့လိုနှလုံးသွင်းနေတာအက္ခတိထုံမဲ့ကျင်းနေပေါ့နော်ဖြစ်လာဖြစ်လာစိတ်ထဲမှာအဲ့ဒါလေးလည်းသူကသူ့အတူလေးဝิญဉာဉ်လေးနဲ့ပဲ
သူ့တီလေးနဲ့သူပါတွေ့လိုက်တယ်အတွေ့လိုက်တော့ဒါဝေနာပါလားဉာဏ်နဲ့မှသူထင်ရှားလာဒါဝေနာပဲဆိုစိတ်ထဲမှာဘလောက်ပဲဝေနာတွေဘလောက်ပြောပြောနားလိုက်ခြင်းတွေဘလောက်ဖြစ်ဖြစ်စိတ်ထဲမှာဝေနာလို့မပေါ်ဝေနာလို့မဆုံးဖြတ်နိုင်စိတ်ကအဲမနေ့ကသဘောပေါက်တာဟာဒါနဲ့ဝေနာလေးပဲဝေနာကအာယုံနေနဲ့လာထင်ရှားတာထုံနာကျင်နာအနေနဲ့နာတာအနေနဲ့ထင်ရှားတာပေါ့သူဝေနာအနေနဲ့ထင်ရှားတာကဲတောင်းလို့ဘာသာပြောနဲ့တကယ်လက်တွေ့နေတကယ်သိလာတဲ့အခါကျတော့ကိုယ်ယူဆတာနဲ့တခြားပြီလေวิปัสสนาคืออายุชื่ออะไรตัวอายุเนี่ยน่ะปอล่ะเวนายินเนาะอายุเนี่ยน่ะเวนาปอล่ะโหดาราจินนาทุ่งนาเนี่ยปอเนี่ยกูอ่ะเวนาเนี่ยน่ะปอล่ะบ่ไอ้นักกูไม่ป้ายชะไหนอยู่เนี่ยไอ้น่ะมันเนี่ยว่าตะเนี่ยทุกข์เวนาเลยเว้ยกะเวนาตัวမျိုးอายุมาปอล่ะดาราจินนาเนี่ยปอล่ะโหทุ่งนาเนี่ยปอล่ะเวนาเนี่ยปอล่ะญาณเนี่ยကဝေနာကြီးပဲခဲ့တော့မနေညာကြတော့ခန္ဓာကိုယ်မပါရတော့တယ်ဒုက္ခဝေနာကြီးသွားတွေ့တယ်ဒုက္ခဝေနာသဘောပေါက်လိုက်တဲ့ခါကျတော့ဒုက္ခဝေနာပြီဆိုတော့ဒါကဒုက္ခဝေနာကြီးဆိုညာထဲမှာသွားထင်ရှားတာဒီနောက်ဒီတိုင်းနေတာပဲကောက်ကူဟဲ့လားဝေနာရလို့မသိလေးလေးတိုက်တယ်မလားအေးတယ်ဒုက္ခဝေနာမဖန်နိုင်ဉာဏ်နဲ့မှမထင်ရှားမပေါ်အေးတာပဲပေါ်တယ်ဝေနာမပေါ်အေးတာကိုကကြိုင်ကြိုင်မယ်လောဘပေါ်မယ်မနှောကမြောက်ဘုရားမှာဟုတ်လားဝေနာမပေါ်ကောင်းတယ်မှမထင်ရှားဉာဏ်နဲ့ဝေနာဖန်လို့မရဘူးဘာမနေလားမနေညာဝေနာကဒုက္ခဝေနာလေးပေါ်နေတာတော့တွေ့ဉာဏ်နဲ့မှထင်ရှားဝေနာဝေနာလူတွေတိတဲ့ဝေနာနဲ့တော့မတူဘူး။ဒါလူတွေပြောတဲ့နာရကျင်နာထုံနာတဲ့ဒုက္ခဝေနာတော့သူတိုင်းသိတယ်ကွာ။အဲ့ဒါပရမဝေနာမဟုတ်ဘူး။ဝိပဿနာကိုဉာဏ်နဲ့မအာယုံနဲ့ဝေနာနဲ့ထင်ရှားတာမဟုတ်ဘူး။ပြဉ္ညတ်တယ်။အဲ့ဒါခုတရားထိုင်တဲ့ကကြာဘာသွားတွေ့လဲလား။ဝေနေထက်လေလေးမှာဒုက္ခဝေနာလေးသွားတွေ့အဲ့လေထွက်လေရဒုက္ခဝေနာလေးတော့တွေ့ရင်မင်းနေထွက်လေမတော့ဘုဒ္ဓတာဆိုရှင်နှုတ်ညံ့တိမ်မွေဒါကလောဒာမုဒ္ဓကမ္မညတာဆိုရှိတယ်ကိုယ်ခန္ဓာကိုယ်လေးတစ်ခါကျပေါ်ပါတဲ့နေလို့ကောင်းနေတဲ့လူရဲ့ငါတင်မှာမဟုတ်ဘူးအဲ့စေတသိက်တွေကားကောင်းတာလောဒာမုဒ္ဓကမ္မညတာဆိုဒီစေတသိက်သုံးခုရှိတယ်နောက်ကျနားရည်ဝါကျွန်တော်လည်းရင်တော့ဒီစကလုံးကြီးသိခက်တယ်တင်တာနောက်ကျတော့အတိတ်ကလည်းဒီဟာတွေအတိတ်ဘဝလေလည်းတင်ရလားမသိပါဘူးစိတ်ထဲမှာအဲ့ဒီကအဲ့လိုလေးသိနောက်တော့မခတ်တော့စိတ်ထဲမှာလွဲနေတယ်ဘာလဲဒီစိတ်ထဲတို့လိုရောက်ရောက်နေတာခန္ဓာကိုယ်လေးပေါ်ဝါလဟုတဘုဒ္ဓတရားကနှုတ်ညံ့နေရခင်တဲ့တိတ်ကောင်းတာခန့်ခန့်ညာညာလေးလိုကနေလိုကောင်းတယ်လားလဟုတဘုဒ္ဓကမ္မညတာလို့ခေါ်တယ်ဒီစိတ်တည်တရားကြီးအကောင်းရုပ်တရားလည်းအတင်ဖြစ်အဲ့ဒါမှဒီဝင်နေထွက်လို့မှာဆိုနှုတ်ညံ့တဲ့သဘောလေးတော့တွေ့အဲ့နှုတ်ညံ့တဲ့မုဒ္ဒတာဘောနော်အဲ့ဒါလေးကြောင့်မလို့ကချမ်းသာဒုက္ခဝေဒနာလေးပေါ့အဲ့လိုပေါ့ဒုက္ခဝေဒနာလေးပေါ့အောက်ကကအောက်ကခန္ဓာယုတ်ကြီးရလေကျန်တဲ့ဒီဖိထားထိုင်တာကြာဟိုကနေနုညံ့သိမ့်မွေးရတယ်ဒီအောက်ကဖိထိုင်တယ်ကျန်တဲ့လို့ဆိုဒုက္ခဝေဒနာကြီးပေါ့ဟာအောက်ဖက်ကဒုက္ခဝေဒနာအပေါ်ကဝင်လေထွက်လေမှာဒုက္ခဝေဒနာအဲ့တော့ယုတ်ကတော့ဖိတံဖောက်ပြန်နေပါလေဒါမှဝေနာနှစ်ခုဘယ်တော့မှရှင်းမဖြစ်ဘူးအောက်ကိုအာယုပြလိုက်တော့ဒုက္ခဝေဒနာကြီးပေါ်လာတာဝင်နေထွက်လေအာယုပြလိုက်လို့ရှိရင်ဒုက္ခဝေဒနာပေါ်လာတာအဲ့တော့လူတွေကကောင်းဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာဆိုဒုက္ခဝေဒနာလို့ဒီမှာဟောတာဒုက္ခဝေဒနာလေးဒီဘုရားတော်ရိယတင်လိုက်တယ်ဟောရိယလည်းတင်လိုက်ရတော့ဘာဖြစ်လဲဝင်နေထွက်လေကျမ်းလာတယ်ဝင်လေထွက်လေကျန်တာအဲ့ဘုနာကနုညံ့တယ်မလားပျောက်တာပျောက်တာဒုက္ခဝေဒနာပျောက်တာ
ตะเนเนี่ยจะซะดาดิเบ้เนี่ยเนี่ยบลุลุมาไม่เห็นกูกูไหนเนี่ยแต่กูป้อละเลือดเปล่าดัดอ่ะไม่ป้อไว้เนี่ยดีสกายนี้บลุมาไม่ซักก็ไม่ถั่วกูไม่ถั่วไหนไม่ถั่วไหนกูขันน่ะมาไม่ป้อดิอีสกะลงเนี่ยบลุมาไม่ถั่วไหนรู้ซึ้งซ้าลงมาไม่อ่ะเนี่ยเนี่ยมาถ้าหมดดิกูเนี่ยจ้องเนี่ยดิปี้สงแล้วอ่ะถูกอ่ะเจ้าเนี่ยอยู่กันกูป้อแล้วกูอ่ะไล่ป้อจนโหลไล่ชาบลุมาไม่อยากดิเวน่ะ ดิโลรู้ดิโลอติญูเวนน่ะเรายามมาบ่ฮู้นาราจินนาดิซ้าลุก้าวเนี่ยทุกข์เวนน่ะก้าวเนี่ยทุกข์เวนน่ะดิอาจารย์น่ะดิไม่ตูติงาดิตมุรีเนี่ยได้หาดิไม่ติมาเว้ยดิโลไม่ติไหนดิโลก็เลยดิโลปอลงมาตัวติกว่าล่ะดิโลไม่ปอแกเนาะเลยบลุมมามั่นซ้าลงไม่เอาได้เนี่ยถ้าประมาทเตียรี่ซะกุญญะเนี่ยมากูมั่นซ้าลงไม่เอาซะเปล่าเปล่า ကိုအကြောင်းတရားတွေပြည့်စုံမှလို့ရင်သူ့ညာထဲမှာထင်ရှားတာပေါ်လာတာပြောပြတာအနတ္တပဲကိုအကြောင်းတရားတွေပြည့်စုံအားထုတ်တာအကြောင်းတရားတွေပြည့်စုံညွှန်လိုက်တယ်ဒီဟာကြီးကဒီပရမတ်တရားကြီးကကိုညာထဲမှာထင်ရှားလာတာပဲကိုတိတိထင်ရှားလာပြီးတော့ကိုတစ်ခါမှမတွေ့ဘူးလားမျိုးကိုကိုရင်တော့အတွေ့ရတယ်မလို့မှမတူဟဲ့လား ปรมัตถ์โหลมันไม่ออกเลยล่ะกูรู้แต่รู้ได้แต่เจ้าเตียรี่เว้ยปี้สงอ่ะอ่ะเออทีนั้นหลูมาจ้ะรอเวนาริเวคัมบิตรอะเวนาควาเรเวนาปริกขะเวนาเต็งซีเรดิโลริเว้สาปิยะชีดาดิโลริมะปาดิโลอุเวกูเปียว แต่ปุญญาမျိုးလေးတွေစာပေမှာတော့မတွေ့ရစာပေရတာဒါပဲကောင်းတာခွာတာလို့နှလုံးမသွင်းတာတော့ဟဲ့ဒါဒီဝိနာဝိနာလို့သိနေတယ်ဘယ်ကပြီးနိုင်တယ်တဏှာဝိရံကံချုပ်တာဝိနာဝိနာမသိတဏှာဝိရံကံကူးတယ်ဘယ်ဝိနာမှမသိ ဟိုလိုခုနကပုဂ္ဂိုလ်တတ္တဝါအိမ်နဲ့ကောင်းနေလို့နားရည်လို့ကျင်နေလို့ဆိုတော့မဟုတ်ရပရိသတ်တော်ကလဲနေဝိနာတနာဥပဒံကံကူးနေပြီကူးမှလည်းမသိပါဘူးကြွအဲ့တော့ဝိနာကိုသိသိနေရတယ်ကိုဝင်လေထွက်လေတွေမှာအော်ဒုက္ခဝိနာရှိတယ်တကယ်မြင်တာတိတ်မွေ့နေတဲ့အခါမှာအာဒါရီကဘယ်လူတွေကနာရကျင်နာတွေပဲပြောတာအဲ့ဒါကြီးကတော့အဝိဇ္ဇကနာဥပဒံကြီးနာပရိသတ်တော်ဘယ်လဲနေတဲ့အားကြီးပဲကိုပါနေအ
ဒါအဲ့တော့ဝိနည်းအားလုံးထပ်ပါတယ်ကျွန်တော်တို့ဒီစွန်းလုံးမတိုင်းတော့အဲ့တော့ဝိနည်းနဲ့အမှန်ကတ်လိုက်ခိုင်းတယ်ဝိရိယတင်ခိုင်းတယ်တော့ဝိနည်းနဲ့တသားလေးဖြစ်တော့ထဲထဲခိုင်းတယ်သူကဝိနည်းခွာလုံးများခွာလို့ကျင်ဝေနံနဲ့ငါနဲ့ကွာပါတယ်ပေါ့နော်ငါပြောင်းဝေနံနဲ့ဝေနံနဲ့ကိုယ်နဲ့တသားတဲ့ကအဲ့လိုရောပြောက်သွားတာတော့မဟုတ်ပါဘူးသူအမှန်တော့ဝရိယပါပဲဝေနံတော့ကတ်လိုက်ကြည့်လိုက်တဲ့အားရရတာပြန်ဟုတ်တန်းတော့အဲ့လိုနဲ့တော့ဘာမှမပြုတ်ခဲ့ပါဘူးသူကဉာဏ်နဲ့မပါခဲ့ဝရိယကြီးအားကောင်းတယ်ဟဲ့လားသိကောင်းရင်ဇန်နဲ့ဝင်သွားတယ်ဒါပဲဒီတဲ့အပူဘာမှမဖြစ်ဘူးအဲ့လက်တွေ့တော့ဖြတ်တန်းခဲ့တဲ့ကောင်ဒါကြောင့်မလို့ဒီပညာပိုင်းဆိုင်ရာတွေအတိတ်တရားတွေလည်းအများကြီးလိုအပ်တယ်ဒီဘက်ကအာထုရတဲ့အခါမှာလည်းဒီတမာရီမကင်ကိုပြည့်ပြည့်ဝဝတည်ထောင်နိုင်ရမယ်ဒီနှစ်ခုပြည့်စုံသွားလို့ရှိရင်ဒီနှစ်ခုပြည့်စုံအောင်ပဲကွာအကြောင်းတရားတွေဖြည့်ဆည်းအကြောင်းတရားပြည့်စုံတာလည်းအနတ္တပဲတကယ်ဒီအကျိုးတရားတွေဓမ္မအတူတဘောသူဆောင်ပြောအပြာပါရ။ကိုကဘာမှအထုတ်စရာမလိုဘူး။အကျိုးတရားတွေသူတဘောသူဆောင်ဖြစ်မြောက်သွားတာပဲ။ဒါကြောင့်မလို့ဒီစေရဏပေါ့နော်။ဒီသမာဓိမကင်နဲ့ထူထောင်တဲ့အပိုင်းကလည်းအားကောင်းအောင်အမြဲတမ်းကျင့်ပါ။ဒီဝိဇ္ဇာဆိုရက်ပညာမကင်နဲ့ပေါ့နော်။အမှသင်္ကပ္ပရိလို့ခေါ်သမာဓိတိဆိုတဲ့သစ္စာတွေဝင်နိုင်မှုကိုလည်းအတိတ်တရားတွေပြည့်စုံကိုဉာဏ်နဲ့မသိစေရမယ် principle တွေနားလည်နေရမယ်ကိုဘယ်လိုသိစေရမလဲအများနဲ့ဒါတွေကလည်းအခုဟလာဒီ
စနေတနေ့နေ့ဆိုဒီတင်တန်းလေးတွေပြီးတဲ့အခါမှာတရားတွေသိသိနဲ့အခုညနေမှာအများရန်နှလုံးသွင်းနေရမှာပေါ့နော်အဲ့လိုတွေသိလာပြီးတော့ခိုင်တယ်မှာဒီဘက်ကနေပြီးတော့လက်တွေပိုင်းဆိုင်ရာတွေမှာကျတော့တခုရောက်အများကြီးလိုပါတယ်ဒါပေမဲ့တခုရောက်လို့ရှိရင်လည်းသဘောပေါက်တယ်ဟိုဘက်ကဓမ္မပြပိုင်းသဘောနဲ့ဝင်သွားမှာဘူးနဲ့ကိုကဒီဘက်ကညံနေတာအကြောင်းအကျိုးတွေကျွန်တော်အထောက်တော်တာအဲ့လိုပဲကတ်လိုက်ရင်ကတ်လိုက်တယ်ဉာဏ်နဲ့မှဘာပဲထင်ရှားလဲဆိုတော့အော်ဒါလေးကအကြောင်းအကျိုးပဲဒီတည်းဘာမှအပေါ်မရှိဘူးဆိုတာဉာဏ်နဲ့မှသူသဘောသူသူ့ကိုထင်ရှားကြတာပဲဘဝတော့မဟုတ်ဘူးအဲ့ရရဲ့ကတ်လိုက်အဲ့လိုပဲအထောက်နေရတာပဲဒါပေမဲ့တစ်ချိန်မှဉာဏ်ကပွင့်သွားအော်ဒါလေးကအကြောင်းအကျိုးပဲအကြောင်းအကျိုးလေးတစ်ခုသိဖို့အများကြီးလိုပါတယ်နောက်ပြီးဘာတွေလဲထင်ရှားတာတော့ကတ်လိုက်တယ်ကတ်လိုက်တယ်ကတ်လိုက်ပြီးတော့ပြီးတဲ့ငါတွေဘာမှမကြံကြဘူးတာတည်းအသိတယ်ထင်းထင်းရှားရှားကြီးကပြီးတဲ့ငါတွေကဘာမှမကြံဘူးအစားနဲ့တစုံတစားမှာအဖြစ်ပြီးရတယ်ဘာမှမကြံဘူးဆိုရရလဲဉာဏ်ထဲမှာတအားထင်ရှားသွားတာအဲ့တော့မှဒီအရှင်ကုန်းနေညာတွေကတော့သောတာပန်ဖြစ်တယ်ဆိုတာရံငင်စိတ်သမုဒ္ဒရာတွေမှာတပ္ပဏ္ဏနိရောဓတွေမှာဖြစ်တဲ့ငါတရားအလုံးကပြတ်တယ်ဆိုတာအဲ့ဒါနဲ့သောတာပန်ဖြစ်ရတယ်လေလာအကြောင်းလေးတိုက်တိုင်းကတ်လိုက်တဲ့ကြာပြီးမှတွေကဘာမှအခုစက္ကန့်နဲ့စက္ကန့်နဲ့လက်ကဘာမှဘူးပြီးတော့ဘာမှအနှစ်သားမရှိပြီးအခုစက္ကန့်နဲ့စက္ကန့်နဲ့ဉာဏ်နဲ့မှအခုထင်ရှားသလားအဲ့ဒါကိုပဲဟလာဒီဒေသနာလူကဉာဏ်ကြီးစိတ်သမုဒ္ဒရာတည်းမှာတပ်ပဏ္ဏနေရောဓာတည်းမှာပြည့်စုံအလုံးကအကုန်ပြည့်စည်သွားတယ်ကအဲ့ဒါပဲဒါစာလို့ဖြစ်နေလက်တွေ့ကြလဲကတ်လိုက်တဲ့ကြာပြီးစိတ်ထဲမှာပါလို့ရေထဲမှာအယုတ်ရေးတယ်လို့ပဲရေမှမြင်တတ်ကြီးဒါတော့ပြီးရတာဘာမှမကြံခဲ့သူကအကြောင်းတိုက်ဆိုင်တဲ့အဲ့ point လေးတစ်ခုမှပဲသူကဖြစ်နေတာပြီးမရှိခင်ကလည်းအကြောင်းမတိုက်ဆိုင်ရင်လည်းဘာမှမရှိခဲ့ဘူးအကြောင်းကင်းတော့လည်းဘာမှမရှိခဲ့ဘူးသူကဉာဏ်ထဲမှာဒါတင်အဲ့ဒါကိုပဲရံခင်စိတ်သမုဒ္ဒရာတည်းမှာတပ်ပဏ္ဏနဲ့ရောတတ်တယ်မှာသာအဲ့ဒါဒီအတူတူပဲဒါကိုပိုင်ပိုင်နိုင်နိုင်ပဲသိတယ်ဒီလိုလာဘယ်ပရမတ်တရားကိုအသေးစိတ်ပဲသိနေဘယ်မမြင်ခဲ့ဘူးဒါပေမဲ့ဘာလို့သိတယ်ဆိုအကြောင်းအကျိုးဓမ္မအကြောင်းအကျိုးတော့ပိုင်ပိုင်နဲ့နဲ့သိတယ်ပုဂ္ဂိုလ်သတ္တဝါမရှိဘူးဆိုတာအကြောင်းကျိုးဝေဆိုညံထဲမှာတော့ဒါကထင်ရှားတယ်ဒါတွေပဲပိုင်ပိုင်နဲ့နဲ့သိတယ်ဟုတ်လားအဲ့တော့ဒီဝိပဿနာဆိုတာဒီတိုင်းမှာကိုရောစိတ်ရောအခုကဝရိယနဲ့လို့ဒီထဲကိုမဝင်ရောက်နိုင်တယ်ကုလထွေးရပြောတယ်မနေကသူကပြင်းလေးရှိတယ်အားထုတ်ရတာကောင်းတယ်အချိန်ကရှားတယ်မတင်ဘူးဆိုတော့အဲ့ထက်မှအာယုံရောက်သွားတဲ့အခါကျတော့ဟုတ်လားအာယုံကြီးရောက်သွားလို့ရှိရင်သူကစိတ်ကဘာဖြစ်လဲငြိမ်းချမ်းသွားတယ်ငြိမ်းချမ်းသွားတဲ့အတွက်အဲ့ငြိမ်းချမ်းတာလေးကျတော့ခဏလေးလိုတင်ရတယ်စိတ်ကပြန်လည်နေပြီဆိုလို့ရှိရင်မငြိမ်းချမ်းတော့သူကအဲ့ဒါစိတ်ထဲမှာအကြာကြီးလို့တင်ရတယ်အဲ့တော့အဓိကကတော့ဘာပဲအဓိကကြလဲဆိုတော့ဝရိယတာအဓိကကြတယ်အခုကိုပထမဆုံးလောကမှာဝရိယပဲဇဝိရလာများများတင်ပြီးအဋ္ဌထံနေလုပ်ပါကိုဘယ်ကနေဘယ်သွားလို့ကျင်ဝင်နေထွက်လေမှတ်သားမှမှထိတာတိတာခြေလမ်းနိုင်မို့ထိရတိရမလွတ်အောင်မှတ်မယ်ဟုတ်လားထိတိုင်းတိရမယ်လက်ကဝရိယတင်တာညွှန်းလို့ရှိတယ်ကျွန်တော်တို့ကားမောင်းတာလေဆရာတိုင်းကိုထိနေရသေးမယ်ဗရိတ်နေရင်ထိရသေးမယ်အဲ့လိုတွေလုပ်သွားတာကိုကကိုညာရှိသူတွေဟဲ့လားနှလုံးသွင်းသွားတာပေါ့နော်ဒါလေးတွေလည်းနောက်ကျသိသွားမှာပါဒီတချို့လည်းအရင်ကတင်ထားလို့ရှိရောရုပ်တည်းတောင်းနဲ့တင်းတဲ့သဘောလေးတွေကဗရိတ်အုပ်လိုက်တဲ့ဆိုရင်တောင်းနဲ့တင်းတဲ့သဘောလေးတွေပေါ်သွားတာမာရာလေးတွေပေါ်သွားတာအဲ့ဒီတမာရီလေးရှိလာလို့ရှိရင်သူအဲ့ထဲပဲနေမြင်လာတယ်ခြေောက်တွေဗရိတ်တွေပြောက်လာတယ်သူကကိုကအခုကဒီဝရိယအာနေတော့တမာရီရမဖြစ်ဘူးတမာရီမဖြစ်တော့သူကအာယုန်တစ်ခုကတ်မလိုက်တယ်အာယုန်တစ်ခုကတ်မလိုက်တဲ့အတွက်သူကကျန်တဲ့ခြေောက်တွေလက်တွေကျန်းနေဗရိတ်တွေဆီယာတိုင်းတွေသူအကုန်လုံးအာယုန်ထဲမှာသူအကုန်ပေါ်ပြန့်သွားတာပြန့်သွားတယ်သူပေါ်သွားတာမပြန့်မပေါ်ဘူးလာဒီလက်ထည်လေးတစ်ခု
letih di netau jiwa lah. Di letih kan, ay point ni apa dia? Jangan dia mati. Jangan awak jangan dia tu. Mian lonya biar ni, awak jangan dia bawa dia kong show ni. Ay letih ni apa? Lalu tidak lalu ibu mama mati. Point and sense main tak. Jangan awak ay tiada tu. Tiada ayu naga. Kalai tadi, kuku kuku leli ni ni. Mogo siapa dia letih mana? Tu apa sih dia tu? Ilu leli ni kau disuaji. Soalnya, ayat itu dia ada di luar sih, sih dalam ni. Tiada ni dalam point ni berarti. Ayat point ni ane maju ni aku. Ayat point ni dalam itu ni apa? Kalai tu lah. Di tengah ni hotel ni ni, segi alu pihon ni ni. Di tiada alu tenia apa tiada. Lagi ulu sih dalam ni. Tiada ni apa tenia apa sih? Nyai pihon tu apa? Jono nyai pihon ni lalu yang lain apa? Ayat point tiada point ni berarti kalai ni apa? Kalai tu lah. Jadi orang mau dia ni di tu dia ni di sahaja ni juga biasa ni tentu ya ya. Mau putih ke mana? Tiada ni ada tenaga apa sih? Di mana tenaga apa? Di bawah jauh le? Tenaga apa? Di bawah jauh le? Tenaga apa? Tenaga apa sih? Jadi orang kalai tu lah. Biasa ni ya, biasa biar tim ni ya. Ayo terusau tiada ni, tercetak tiada. Ayo nak kuat kuat ni, lembah kuat ni, tu. Tercetak tiada, tercetak tiada. Terusau ini sih ni aja, ajai tiada ni, ajai tiada. Tu, ala. Sehingga ayo terusau ini tiada aku. Terku, tercetak tiada tu kau nuju, ni yang lo. Penyam suano ya, cuma datuk mereka kau yang suruh tu. Tak tercetak tiada, aduh ruwet ni. Lain tu kau tu aja, lo jenuh lain ni lo ikhlas ni jenuh sega. Apa no ai lain oli, apjau apjau ni dia zatai lo dua lo sih ni ses tiga ni lain ke dua lah. Tapi mana lain sura ada cecen dua lah, deh na. Kala di tu naale lo ada di tu rulis sura, naud tu rulis sura, naud tu rulis sura. Ai tu rulis tu rulis tu rulis bawa apa aja dua lah, lain ke dua lah. Kala jenuh no ai tercecen mati ya mau oli, elu mati sih lain ke. Alah, ayo, kalai sudah ada. Tapi ni am tu diluli tiada bila tiada, betul ni awe sih dah. Tiada, am yang sih betul ni awe sih dah. Tuan tu tuan ni lulu dah. Tapi tiada ada, betul ni awe. Alah, lu asal dah lulu dah. Tetapi lu asal, lu ayer asyik buat. Tapi macam dah betul ni awe sih ni ada. Ayo betul ni awe kalai sih. Tapi cuma. Nyam yang tiada naik leh piao balik, eh atau mari turun nama, sade piao. Nak kau asade, jenjang yang tu, cetai masuk ni baru. Dah lila yang kita ini tu. Luar itu leh sah sah lagi je, luar uji dah, luar uji dah mau. Luar ni tiada nak percaya ni ya, point juga je mah. Nak kau ni lini aje, tiada lah. Turun tu ni tu, tu ni yang itu ni ya. Jumlah tema leh turun tu nama, cetai malah leh turun tu nama mesti. Dah, si semua dah tu waktu ke bah. Dah aku kita jenuh tapi macam mana? Lihat le baca dah mami aku. Lihat le sultan mami ni dah. Jadi yang dia tadi, bayi ni jemah jalan mata cerdai si kara lah. Eh, aku perdon lagi dah. Dia sudah lihat lagi dah. Ada tu lihat aku cepat ke don lagi dah. Wang itu tak silu lah. Lihat orang itu jauh mana mau bawa. Nampak, ah? Eh, ada di jenama Malay tau mah, tu lor. Jenama tu atau mari sih jenai tu. Di kuti de, tour de, tour ne. Aiy, point lima be. Kapiyo, sini tu jenama. Surya tu salai song tu alik. Permalu salai song miong kan. Salai song tu bawa pau lagi. Aiy, salai song tu, aiy meluang kalai cina, tigaong. No. Namanya tu tensia balik. Pertama tu mana lo, tensia tu semua dah tu apa yang hari jauh jauh. Tahu di tempat tu, pai main nanti tu aja lah. Aiy, tempat tu ciri hari, mien mana. Laka ubama saya itu siang hari le. Laka latihan, yaya masih eh latihan. Julia masih dek latihan ya. Alah.
Dori down ni malay, ladi asyik dah. Di muda mana tu kaya dori down ni tu, malay aja segucan lah tu, dari sini. Ladi ya, ladi ya, ya ya lain mah, sih dia kuah macam dah lupa, no? Thoru macam dah lupa. Hei, family, kenapa jenama tu bawa? Wenli thoru lili mah, tu kau ini ada sih, najis nama macam dah. Thoru macam dah. Kalau di wilayah Thailand mana, jono ciri dia, ciri dia ni, pelatih hari, si dia, ayat sahaja jono kanan tete, niya masih dia, niya masih ayat yang mana ni, apa ni beliau, jono apa ni ayat ni, tak, tapi cuma ayat pelatih hari, ciri dia niya ni jalan, jono jono asal ni, jono ni jono ni, kah macam, cengar tu, kui dah tu baru macam. Jila ni dah, alu alu piang ni dah. Eh alir dia sajian ni. Eh alir dia, kaya, pelat dia, tiga ni kaya mana? Tu kau ina. Jadi nono kaya lain, saya macam ni tu kau ina. Tapi air saya mana tu kau ina? Betul lah. Di kali saya dah bojar. Tu dia ni. Alu dia buat. Ayo, tadi ya, kunyit di sini piang lah ni. Moha ni amoha piang lai, ku mien ni piang lai me, ti tiari tui la mama, dali ku, jauh piang lai haupawi. Okay, seni dening ni mana, ada ada menapai masih bau, ay seni dening ada ada ti ti mama, ada naik ku, ada tau naik ku mana. Jane, nau padu mala, dening lai ni tau jane di, ti dia ada dah si mama. Lai ay do, dia wali, payang mana.